ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။အန်ယူဂျီပေါ့လေနော်။အန်ယူဂျီရဲ့အပေါင်းအပါတွေကတော့ဒီမောခါကိုအကြောင်းပြုပြီးတော့မှဒီနတ်ဆာကကိုဘယ်လိုဒီနတ်ဆာကကိုနော်ဘယ်လိုကြောက်ချရမလဲ blame လုပ်ရမလဲဒါပဲစဉ်းစားနေတာဗျာ။သူတို့ကတော့ဒီဘယ်လိုအချိန်မှဒီနတ်ဆာကအစိုးရနဲ့တက်မတော်ကိုအဲဒီလိုမျိုးပေါ့ဘလို့အပုတ်ချရမလဲဘလို့ကြောက်တဲ့ဆွဲကြရမလဲတွန်းကြရမလဲဒါပဲစဉ်းစားနေတာပေါ့နော်အဲ့တော့မုခမုန်တိုင်းတိုက်တဲ့ဟိုဘင်္ဂလီဒုက္ခသက်စခန်းမှာအယောက်400တည်တယ်ဘာညာဆိုတော့သူတို့အမှားတွေဒီ BBC တို့ VOA တို့ RFA တို့ပေါ့လေနော်အမှားတော့ TVB တို့ပါဒါမျိုးပေါ့သူတို့ရဲ့ဥစ္စာအဲ့ဒါတွေအသက်ကုန်ပြောတာဗျာနော်ကျွန်တော်တစ်ချက်နားထောင်လိုက်ရတယ်အဲ့တော့ပဲတရင်ဌာနလည်းတော့မသိဘူးအဲ့ဒီတရင်ဌာနတွေပဲပေါ့နော်ဒီဟို BBC တို့ VOA တို့အားလည်းပြုတော့လေနော်သူတို့ဟဲ့တခုခုပဲအဲ့ဒီကဘာပြောလဲဆိုတော့ तू ကအဲ့ဒီဘင်္ဂလီ400ဘင်္ဂလီအဲ့ဒီဒုက္ခသက်စခန်းလေးမှာပေါ့ဘင်္ဂလီ400တည်တယ်ပေါ့လေနော်တည်တဲ့ဥစ္စာကို तू ကဒုက္ခသက်စခန်းတစ်ခုဘယ်ဒုက္ခသက်စခန်းမှာဆိုတော့50ဘယ်ဒုက္ခသက်စခန်းမှာတော့40ဥ तू ကကိန်းကနန်းနဲ့ तू ကအတိအကျပေါ်ပြဆိုတော့ကျွန်တော်အဲ့ဒီကိန်းကနန်းပေါ်ပြတာကိုကျွန်တော်နည်းနည်းစိတ်ဝင်လာတယ်ဘာကြောင့်လဲဆိုတော့သူကအတီကြီးသူကအတီပေါက်ကြီးနဲ့ညတာပေါ့လေနော်ကျွန်တော်တို့ကြတော့တိတာပေါ့ဘာကြောင့်လဲဆိုတော့သူကချိန်ညာတယ်ဗျအဲ့ဒီတော့ဥမာဟိုဒုက္ခသက်စခန်းအဲ့ဒီကျွန်တော်ဒုက္ခသက်စခန်းနာမည်တွေမမှတ်မိတာနော်ဘာကြောင့်လဲဆိုတော့သူတို့ဥစ္စာတွေနားထောင်တာပဲရှိတယ်ကျွန်တော်ကတော့ပြည်စီရာတွေမမှတ်ဘူးအဲ့ဒီဒုက္ခသက်စခန်း A မှာအမှ50တည်တယ်နောက်ဒုက္ခသက်စခန်းတစ်ခုမှာက40တည်တယ်နောက်ဒုက္ခသက်စခန်းတစ်ခုမှာ80တည်တယ်သူကအဲ့ဒီမှာတွေတာတွေကအတိအကျတွေဖြစ်နေတယ်နော်ကျွန်တော်ကဒါကဒီကောင်းနေဆွေးနေဆိုတော့သိတယ်။ तू ကဒီ400သိတယ်400ကို तू ကဘယ်ဒုက္ခသက်စခန်းဘယ်လောက်ဘယ်ဒုက္ခသက်စခန်းဘယ်လောက်ပေါင်းရင်400ဆိုတော့ तू ကဖော်ကျင်တာ။ဖော်ကျင်တော့သိတာလည်း400ကြောင့်။အဲ့တော့ဒီဒုက္ခသက်စခန်းတစ်ခုမှသိတာ50ဟိုမှာ60ဟိုမှာ90ဟိုမှာ30ဒီလိုမျိုး तू ကကိန်းကနန်းနေလောက်ပြီးတော့မှကျွန်တော်စဉ်းစားတယ်ဒီကောင်တော့ညာနေပြီ။ဒီကောင်ပြောင်းလဲနေပြီ။ဘာကြောင့်လဲဆိုတော့အဲ့တချို့တကွာတဲ့စခန်းမှာပေါင်းရင်50တည်တာဖြစ်နိုင်တယ်လေနော်ဒီလိုမျိုးဆယ်ပြေးတွေပဲတည်တာမျိုးကဒါကလှုပ်ဆက်ဖြစ်သွားတယ်ဒီဒုက္ခတဲ့စခန်းမှာ50တည်တယ်နောက်ဒုက္ခတဲ့စခန်းမှာ28ယောက်တည်တယ်နောက်ဒုက္ခတဲ့စခန်းမှာ36ယောက်တည်တယ်ဒီလိုမျိုးပေါ့နောက်ဒုက္ခတဲ့စခန်းမှာ9ယောက်တည်တယ်ဒီလိုမျိုးပေါ့ဗျာဟိုဗယံမရာတွေဖြစ်နေရမှာကိန်းကနန်းဆိုတာအဲ့လိုမျိုးသူတို့ကအဲ့လိုမျိုးမဟုတ်ဘူးသူတို့ကဟိုမှာ40ဟိုမှာ50ဟိုမှာ60ဟိုမှာ80အဲ့ဒီလိုမျိုးဆိုတော့ဒါကြီးကလုံဆက်ဆိုတာသိနေပြီလေညာရင်လဲကြီးညာကျွန်တော်တို့လိုလူမျိုးကအဲ့ဒါမျိုးကြတန်းသိတယ်ဗျာနော်ဒီကြီးညာတဲ့ဒီအဲဒီမိုးလုံးကြီးမှုသာဝါဒတွေပေါ့လေနော်ဒီဘက်က VOA တို့ BBC တို့ RFA တို့ DVB တို့ပေါ့ဗျာခေတ်သစ်တို့ဘာလို့ညာတော့အများကြီးရှိပါနော်အဲ့ဒါပဲကျွန်တော်တို့ကြတော့တန်းသိတာဘယ်လိုဖြစ်ဖြစ်ပေါ့လေနော်အခုတော့ဒီနိုင်ငံတော်အစိုးရထုတ်ပြန်ပါတယ်เนาะဒီဘင်္ဂလီဒုက္ခသက်စခန်းနေမှာတည်တာအလုံး100ကျော်ပေါ့145ယောက်လောက်ပဲဘယ်လောက်လဲမသိဘူးကျွန်တော်တော့သိသေးချာကိန်းကနန်းမသိဘူးเนาะကျွန်တော်ခကြီးသွားနေတော့အဲ့ဒီကိုက Facebook ကလည်းပတ်စံ internet line ဖွင့်ပတ်စံကုန်တယ်အဲမကြည့်ပိတ်တာတော့ဒီတဲတဲ့နေရာမှာ wifi မီးတဲ့အခါကျမှလာအဲ့လိုဖြစ်တယ်ဆိုတော့ဒီနိုင်ငံတကာသတင်းဌာနတွေကဒီနိုင်ငံတကာသတင်းဌာနမဟုတ်ခုနကတော့မြန်မာပြည်ကိုဟိုဒီကြောက်တဲ့တွန်းချနေတဲ့ဒီအဲ့ဒီ BBC တို့ကတော့ခင်ဗျားတို့ကြည့်ပြီးတော့ညာကြနော်ဟိုလိန်လို့ရပါတယ်လိန်ဆိုလိန်လဲဆိုပိပိကြီးလိန်တက်ဖို့လို့ပိပိကြီးညာတက်ဖို့လို့နော်ခုနကတော့ဒီဘင်္ဂလီ400ကျော်တည်တယ်ဆိုတာကိုခင်ဗျားတို့ကကိန်းပြေးတွေနဲ့ဒီ400ကျော်ဖြစ်အောင်ပေါင်းတာတိတ်တိတ်တိတ်ပဲရှိတော်ဆိုကြပါစို့ဗျာဟိုလူတယောက်ကစာမေးပွဲခုဖြည့်တယ်ဟိုကျွန်တော်တို့6ဘာသာရှိတယ်100တန်းเนาะဘာသာဆုံး40ရဖို့ဆိုတာဘယ်လိုကဘယ်ကြောင့်သားမဖြည့်နိုင်အတိအကျအဲ့လောက်အဲ့ဒါဘာသာဆုံးဂုံနူးထွက်တဲ့လူထက်စာရင်ဘာသာဆုံး40ရအောင်ဖြည့်နိုင်တဲ့လူကဒါတော်တာပဲ तू ကသူ့လိုတဲ့အမှတ်40ကိုရအောင်ကွက်တိဖြည့်နိုင်တယ်ဒီလိုမျိုးပြောချင်တာအပိုလည်းမယူအလိုလည်းမယူ40ရအောင်ဘာသာဆုံး40ရအောင် तू ဖြည့်နိုင်တာ तू တော်လို့ပဲနော်ဒါမျိုးကျွန်တော်ပြောချင်တာဆိုတော့အမှတ်တွေကပေါင်းလိုက်ဟို6ဘာသာရှိတဲ့အခါကျတော့အဲ40ရတဲ့ဘာသာရှိမယ်50နဲ့3မှတ်ရတဲ့ဘာသာရှိမယ်ဟာ90နဲ့6မှတ်ရတဲ့ဘာသာရှိမယ်ဒီလိုမျိုးပေါ့ဟုတ်လား80နဲ့2မှတ်ရတဲ့ဘာသာရှိမယ်ဒီလိုမျိုးပေါ့အကုန်လုံးကတစ်ဘာသာ40တစ်ဘာသာ50တစ်ဘာသာ60တစ်ဘာသာ90
တဘာသာ80တဘာသာ90ဒီလိုမျိုးဘယ်သူမှမရှိဘူးဒီလိုမျိုးပြောနေတာเนาะအဲ့တော့ဒီသဘောပဲအဲ့တော့ဘင်္ဂလီ400သေးတယ်ဆိုတော့ကိစ္စကအဲ့ဒီကိန်းဂဏန်းတွေစုပေါင်းလိုက်တဲ့အခါမှာဆယ်ပြေးတွေတော်တော်များတယ်များတော့ခင်ဗျားတို့ဒါလှုပ်ရှားပုံပေါ်အဲ့လောက်ညံ့ကြတယ်လို့ခင်ဗျားတို့ဒါတုံးတာဒီဒီလိန်လိန်ဘိုးတော့သိတယ်လိန်လဲလိန်နေတယ်လိန်မတောက်ပေါ့ခင်ဗျားတို့ရဲ့ပုံစံကကျွန်တော်တော်တော်အဲ့တော့ဒီကောင်းနေလိန်လဲလိန်နေတယ်လိန်လို့လည်းမတက်ဘူးဆိုတာမျိုးအဲ့လိုမျိုးပြောချင်တာဆိုတော့ဘလို့ဖြစ်ပေါ့လीเนาะအခုဒါရခိုင်မှာမကမုံတိုင်းဝင်တဲ့ကိစ္စကဒါတိုင်းပြည်ရဲ့ဥစ္စာတဘာဝဘေးပေါ့လीเนาะတဘာဝဘေးဆိုတဲ့အခါကျတော့ဒါကဒီဒီပေါ်မှာဟိုနိုင်ငံရေးကအမျက်ထုတ်တာတွေအပုတ်ချတာတွေအဲ့ဒါအရေးမကြီးဘူးပြကျွန်တော်တို့ရဲ့ဒုက္ခရောက်နေတဲ့ပြည်သူတွေပေါ့နော်အဲ့ဒါတွေကိုဘယ်လိုကူညီရမလဲဟိုအဲအစုအသီးသီးပေါ့လေနော်အဖွဲ့အစည်းတွေအသီးသီးကနိုင်ငံတော်အစိုးရဆိုလဲနိုင်ငံတော်အစိုးရပေါ့ခင်ဗျားတို့ NGO ဆိုလဲ NGO ပေါ့လေနော်ကျန်တဲ့အင်အားစုတွေအားလုံးပေါ့ပါတီတွေဆိုလဲပါတီတွေပေါ့ခုနကတော့ဒါအနုပညာရှင်တွေလဲအနုပညာရှင်တွေပေါ့အဓိကကတော့ကျွန်တော်တို့ရဲ့ဒီရခိုင်ပြည်နယ်တွေကဒီမုံတိုင်းတန်းကံပြည်သူတွေဒုက္ခရောက်နေတဲ့ပြည်သူတွေကိုအများဆုံးကျွန်တော်တို့တွေဘယ်လိုပုံစံနဲ့ဝိုင်းပူကြမလဲဆိုတာကိုပဲစဉ်းစားရမှာเนาะဒီချိန်မှာဟိုလူကိုနိုင်ငံရေးရပေါ့ဟိုလူအပုတ်ချဒီလူအပုတ်ချအဲကိုကတော့ဘာမှမကူနိုင်ဘူးဒီလိုမျိုးပေါ့ဆိုတော့ကျွန်တော်ကမေ့ချင်တယ်လေဒီဘက်က NUG တို့ဒီတော်လိုင်းအင်အားစုတွေကခင်ဗျားတို့ဒီမောခမုံနဲ့ပတ်သက်ပြီးတော့ရခိုင်ပြည်သူတွေကိုခင်ဗျားတို့ကူညီဖို့ဘယ်လိုအစီအစဉ်တွေရှိလဲဒါမျိုးတော့ကျွန်တော်တို့ကမေးရမှာပေါ့ခင်ဗျားတို့ကပြည်သူတွေအတွက်လုပ်တာเนาะဆိုတော့ခင်ဗျားတို့အထူးကောင်းတရားထဲကနေပြီးတော့မှအဲဒီပြည်သူတွေကိုခင်ဗျားတို့အဲမှာမောခစားပြပြဒီလိုမျိုးပေါ့ဗျာဘာတွေလှူခြင်းလဲဒီလိုမျိုးစိတ်ကူရှိလားဒေါ်လာတစ်သန်းသုံးမယ်လို့တော့ဘယ်သူလဲမသိပြောတယ်အဲ့ဒေါ်လာတန်းဘလို့သုံးမှလဲဘဲအတွက်သုံးမှဘဲနေရာမှာသုံးမှလဲဒါမျိုးပေါ့ခင်ဗျားတို့ကလေတယ်တကယ်တမ်းကျတော့လေနဲ့သုံးနေတာပေါ့ဗျာတကယ်တမ်းကျတော့အဲကိုယ်သူတို့တွေတော့မှ NUG အနေနဲ့ပြောတာပါနော်ပမာဏီယဘယ်ပမာဏီယမှမသိတဲ့ကိစ္စကိုဒီလိုမျိုးဒေါ်လာတန်းသုံးမှဆိုတာကတော့သူတို့အရက်ဖူလောက်ပဲဖြစ်သွားမှာပေါ့ဒါလေနဲ့သုံးတာပါကျွန်တော်ထင်တာတော့လေနဲ့သုံးတာပါနော်အဲ့ဒါဆိုရင်အဲဒီတကယ်သုံးမဲ့ဆိုရင်ပေါ့လေတကယ်သုံးမဲ့ဆိုရင်တော့ဘုံဘာခင်ဗျားတို့ ਨੇ ချိတ်ဆက်လို့ရတဲ့အင်အားစုတွေကအေးအေးအဖွဲ့အစည်းအေးဟိုဖြစ်ဖြစ်ပေါ့ဗျာနော်အဲဒေါ်လာတစ်သန်းပေးဖို့လှူဒါန်းတာမျိုးတွေပေါ့လှူဒါန်းပြီးတော့မှအေးရလိုက်တာသူစည်ရင်နဲ့စည်ဟာနဲ့အဲသူရဲ့ဒီရခိုင်ပြည်နယ်ရဲ့ပြည်သူတွေအတွက်အဲဒီ NGO ကလှူခဲ့ကိစ္စအလှူငွေတွေကိုဘယ်လိုသုံးလဲဆိုတာမျိုးအများပြည်သူတိရောခင်ဗျားတို့ဒီလိုမျိုးတွေပြောရင်တော့ကျွန်တော်တို့ကတော့ဘလွဲပြည့်ပြည်သူတွေဒုက္ခရောက်နေတဲ့ပြည်သူတွေကိုစားခင်ဗျားတို့ယေရှုတည်းမှာကျွန်တော်ကတော့အဲဘယ်သူဘက်ကခွဲတာမဟုတ်ဒီချိန်မှာဘယ်သူမဆိုနော်ဘယ်အဖွဲ့အစည်းမဆိုဘယ်အင်အားစုမဆိုဒီဒုက္ခရောက်နေတဲ့ဒီတဘာဝပေးကြောက်ဒုက္ခရောက်နေတဲ့ရခိုင်ပြည်နယ်တွေကပြည်သူတွေကိုခင်ဗျားတို့ကူညီမယ်ဆိုရင်ကျွန်တော်တို့ကျွန်တော်တို့ကဒါကောင်းတယ်လို့ကျွန်တော်တို့သာဓုခုံပါနော်လေနဲ့တော့မလုပ်ကြနဲ့ပေါ့ဗျာ။ကျွန်တော်တင်တဲ့ NUG ကတော့သူဒေါ်လာတသန်းသုံးဝက်ပါကြဆိုတာတကယ်တမ်းကျတော့လေပါပဲ။လေပါပဲเนาะ။ဟိုလေထဲမှာပဲလေထုလေရောပေါ့ဗျာ။အဲ့တော့ဒီလိုမျိုးဖြစ်တာပေါ့။ဆိုတော့ဘလို့ဖြစ်တစ်ချက်တော့ကြားလေနော်။ဒီနိုင်ငံတော်ရဲ့ဒီတည်ယူဒီမောခမုံတိုင်းအတွက်တဘာဝပေးအတွက်ဒီကယ်ဆယ်ရေးပစ္စည်းတွေပို့တာကိုဒီ PDF တွေကအဲဥစားပေါ့။လမ်းမှာတိုက်ခဲ့တယ်ဆိုလားမသိဘူးလားအဲ့လိုမျိုးတစ်ချက်ကြားတယ်ဗျเนาะကျွန်တော်တော့ပြောရအောင်เนาะကျွန်တော်သတင်းတွေနဲ့ဝေးနေတယ်ဟိုခကြီးသွားတော့လေเนาะဆိုတော့အဲ့လိုမျိုးလည်းတကယ်ကြတော့ဒါမလုပ်သင့်ဘူးလေเนาะဆိုတော့ဘလို့ပြပြနိုင်ငံတော်အစိုးရကတော့သူဒါအစိုးရမှာ तू ကတာဝန်ရှိတယ်လေတာဝန်ရှိတဲ့အခါကျတော့ तू ကဒါအဲနိုင်ငံတော်အကြီးအကဲဆိုလဲဘုံချုပ်မှုကြီးမင်းအောင်လိုင်ဆိုလဲမုံတိုင်းတိုက်ပြီးနောင်နေလို့ကြခံရောက်လာတာလीเนาะဒီကယ်ဆယ်ရေးလုပ်ဖို့တွေချက်ချင်းတာကိုယ်တိုင်သွားတာပဲเนาะဟိုဟို NLD အစိုးရလက်ထက်ကဒေါ်အောင်စုကြည်တခါမတော်ဘူးဒီတဘာဝပေးတွေပါတယ်เนาะသူပြောတဲ့စကားတော့ရှိတယ်လေတဘာဝပေးဆိုတာအခုလည်းဖြစ်တယ်နောက်လည်းဖြစ်မယ်ဟုတ်လားအဲ့ဒီမှာဒီတဘာဝပေးကိုအကြောင်းပြပြီးတော့မှအချောင်လိုချင်တဲ့လူတွေစီကိုသူ
ူသွားဖို့အချိန်မရှိဘူးပါဘူးအဲ့လိုတော့ပြောတာနော်ဒေါက်တာဆန်းစုကြည်ကအဲ့ဒီမှာတွေ့ရမှာပါအဲဒီ line ပေါ်မှာအဲ့လိုပြောလာတဲ့ဥစ္စာတွေ record တွေပြန်တက်လာနော်ဆိုတော့ဒီကနေ့နိုင်ငံတော်အကြီးအကဲကတော့ချက်ချင်းသွားတယ်ဗျကျွန်တော်သတိထားမိတယ်ဒီဘက်ကအဲဒီနေပြည်တော်ဘက်မှာလည်းဟိုလေစင်နာမောင်းတိုက်တော့ပြီးတဲ့ချက်ချင်းရောက်သွားနော်ဒီလေစင်နာမောင်းတိုက်တဲ့ရွာနဲ့ရွာဟိုလည်းရောက်တယ်ပြီးတော့အဲ့မှာရှေးရုံတက်နေရတဲ့လူနာတွေတော့အကြည့်တယ်ဒါမျိုးတွေပေါ့ဒါနိုင်ငံတော်အစိုးရဆိုတာကဒါမိပါပဲလေနော်နိုင်ငံတော်အစိုးရရဲ့ခေါင်းဆောင်ဆိုတာလေဒါကျွန်တော်တို့အိတ်တိန်နဲ့ပြောရင်ဒါအဲဖခင်ပေါ့ဆိုတော့ဒါကိုမိသားစုတို့ကရောက်နေတဲ့အပေါ်မှာဒီလိုမျိုးကိုယ်တိုင်ဆိုတော့ဒါပြည်သူတွေလည်းအားရှိတာဟုတ်ရခိုင်ဆိုလည်းဒါချက်ချင်းတော့ဒါခိုင်သွားပြီးတော့ဟိုဘက်ဒီပကံဖရားလေးလည်းဒီမုံတိုင်းရဲ့မုံတိုင်းတော့တိုင်းရိုက်ဝင်တာမဟုတ်လေမုံတိုင်းဆိုတာကဒီနေရာမှာဖြစ်တဲ့ဆိုပေမဲ့ဒီမုံတိုင်းရဲ့အရှိန်ရောက်ဒီမိုင်3,500-600အထိကိုဒီမိုးသားတွေကရောက်တာလေနော်မိုးအဲ့ဒါမျိုးကျွန်တော်တို့ဘက်ပါဆိုတော့ဒါမိုးရွာတာနော်အဲ့ဒီမုံတိုင်းနဲ့ဒါပြောမယ်ဆိုရင်တော့မိုင်3-400ဝေးတာဆိုတော့ဒါရက်ဒီမကွေးတိုင်းတို့စကိုင်းတိုင်းတို့စသဖြင့်ဒီလိုမျိုးသူ့ရဲ့လမ်းကြောင်းဒီမုံတိုင်းဆက်ဝန်းပေါ့နော်အရှင်ညမိုးရနိုင်တဲ့ area တွေထဲမှာမိုးများနိုင်တဲ့ area တွေတော့ပါတော့ပကံမှာလည်းအဲ့မှာဖျားရည်ဟိုအဲ့မှာရေဖျားရည်ရေအကုန်မြုပ်ကုန်တာတော့မဟုတ်လीเนาะဒီရေကြီးတယ်လို့တော့ဖျက်တစ်ပြက်ရေကြီးတာဖျက်တစ်ပြက်ဖျက်တစ်ပြက်ရေကြီးတာပေါ့เนาะဒါဟိုတောင်ကြားရေသဘောမျိုးပေါ့เนาะဒါမျိုးမိုးများเนาะအဲ့ဒါမျိုးဖြစ်တာဆိုတော့နည်းနည်းပါးပါးပျက်စီးတာတွေတော့ရှိမှာဒါတွေသွားကြည့်တယ်ပြုတ်ပြုတ်ဒါနိုင်ငံတော်အကြီးကဲရတာသူကနိုင်ငံကောင်းဆောင်ရဒီတဘာဝဘေးပေါ်မှာပြည်သူတွေဒုက္ခရောက်နေတဲ့ပုံမှာဒါအဲသူတို့အာယုံရှိတယ်သူတို့မတောင်းရှိတယ်ဆိုတာသူတို့ဘာလို့ပြရမလဲပြည်သူတွေမှာကျင်နာတနာမှုတွေရှိတယ်ဆိုတာဒါပေါ်လွင်တာပဲเนาะဒီပုံမှာကျွန်တော်တို့ကခင်ဗျားတို့ဘယ်အဖွဲ့အစည်းမဆိုဒါပြည်သူတွေကိုစားတာကိုကျွန်တော်တို့ကအတိမတ်ပြတာတာရုခေါ်ဆိုတော့ခင်ဗျားတို့ဒီနိုင်ငံတော်ဆိုရတော့နောက်တော့ပြောဆိုဒါလုတ်ပြီးမှာပဲเนาะလုတ်ပြီးမှာပဲလုတ်ပြီးတဲ့ပုံမှာအနောက်ဆက်မပေးကြနဲ့အနောက်ဆက်ပေးတဲ့ဆိုတာကဒါအစိုးရအတွက်ကတော့ဘာမှဖြစ်ဘူးပြည်သူတွေအတွက်မကောင်းဘူးဗျာပြည်သူတွေဒုက္ခရောက်နေတဲ့ပြည်သူတွေအတွက်ဒါခင်ဗျားတို့မကောင်းလို့ပြောပါမှာเนาะခင်ဗျားတို့ဒါပြည်သူတွေပုံမှာမစားနာတာအဲ့တော့ခုနကတော့ NGO တို့တခြားအဖွဲ့အစည်းတွေလည်းဒီလိုပဲတက်နိုင်တယ်များကုလို့ရတယ်ကုလို့ရတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ကဒီမှာအဖြစ်ပေါ်လာတာပဲလေနော်ဒီလိုတဘာဝပေးနေဖြစ်တဲ့ကကြတော့အဲတခြားနိုင်ငံတွေကလည်းဒါ၆ပန်းနေကူညီတာတွေပေးတယ်ဆိုတော့ဒါအစိုးရအချင်းချိတ်ဆက်ဆောင်ရတာအဲ့အတိမပြုတ်ရအတိမမပြုတ်ရဒါခင်ဗျားတို့ဒီချိန်မှာပေါ်တာ G2G ပေါ့နော်အစိုးရအချင်းချိတ်ဆက်ပြီးတော့မှကေစီပစ္စည်းတွေပို့တော့ဒီ NASA ကအစိုးရကိုပဲပို့ရတာပဲနော်ဒီလိုမျိုးပြောချင်တာနော်အဲ့ဒါလေးတွေလည်းကျွန်တော်တို့ပြည်သူတွေနားလည်ဘူးတကယ်တမ်းကျတော့အရေးရဲ့အကြောင်းအဖြစ်ဘယ်အစိုးရမဆိုပါနော်ဒီအစိုးရဆိုတော့အစိုးရကပဲပြည်သူတွေကိုဒါကူညီမှာပဲလीနော်ဒါတော့မှခင်ဗျားတို့ဒီလိုအဲငါတို့မှတာဝန်ရှိတယ်မိဘလို့သဘောထားတဲ့အဲခေါင်းဆောင်တွေနဲ့တွေ့မှခုနတော့လို့ပြည်သူတွေဘက်မှာတကယ်ဟိုစစ်စစ်မမှန်ပါဗျာမေတ္တာမရှိတဲ့ခေါင်းဆောင်တွေဆိုအာတဘာဝပေးဆိုတာတသက်လုံးပြင်းနေမှာပဲလက်ပြလည်းပြင်းမှာတပတ်ကလည်းပြင်းမှာတသက်လုံးပြင်းနေတာဒါကအကြောင်းပြပြီးတော့မှအချောင်လိုချင်တာတွေငါတို့ကမပေးနိုင်ဘူးလို့တွားမကြည့်နိုင်ဘူးဆိုတော့ဒါဒေါ်သာစုကြည်ပြောခဲ့တာလေနော်အဲအဲ့ဒါမျိုးလေအဲ့ဒါလို့ကြာတော့ခင်ဗျားအသေးကွဲဖို့ကောင်းတယ်နော်ဆိုတော့နိုင်ငံတကာကနေကူညီထောက်ပံ့နေတာတွေလည်းကျွန်တော်တို့ကတော့အဲတာရုခေါ်ရမှာပဲနော်အဲ့တော့ပြည်တွင်းကကျွန်တော်တို့ရဲ့ပြည်သူတွေလည်းထောက်ပံ့ရမှာပေါ့နော်အဓိကဒီနေ့ပြောချင်တာကကျွန်တော်အဲ့ဒီမူခါလေးပြတ်တော့အဲ့လိုမျိုးလို့ပေါ့ပြည်သူတွေကအကုန်လုံးပေါ့ပြည်သူစာ PDF တွေလည်းပါကိုယ်လုံးကဒီမုံတိုင်းနဲ့ပတ်သက်ပြီးတော့အာယုံရောက်ပြီးတော့မှအဲဒီတိတယ်မဟုတ်လားတခြားအရာတွေကိုနည်းနည်းအာမထက်အားတဲ့အချိန်မှာအာယုံပြောင်းနေတဲ့အချိန်မှာကိုကဖတ်ဖတ်ဖတ်ဆိုအဲအာယုံလိုက်သွားလိုက်တယ်သွားတော့အမှန်တမ်းပြောရင်တော့ကိုနဲ့လည်းဘယ်သူမှမလိုက်ရဘူးလေနော်ဒီအမှန်တမ်းပြောရဲအမှန်အဲကိုအိမ်ရလူတွေကိုလည်းကားလိုက်မစီရဲဘူးအဲ့လိုမျိုးဖြစ်တယ်ပြတော့မတင်တရားတော့သွားတော့အဲ့ဘာသာတွေ့ရလဲဆိုတော့တိုင်းပြည်ဟတော့
တည်နေအေးချမ်းနေကြနော်ဟိုအဲ့လိုပဲရေဘူးရအပြည့်အဲ့လိုပြောရမှာဘာကြောင့်လဲဆိုတော့ကျွန်တော်တို့သွားတဲ့ခရီးတောက်ဆောက်မှာမျိုးတွေရွာတွေဖြတ်တယ်ဆိုတော့ပြည်သူတွေကရခင်လိုပဲလीနော်သွားတယ်လာတယ်လောက်ကန်စားတော့တယ်အဲ့လိုပေါ့သူတို့စိတ်ထဲမှာတော့ဟို PDF ပြီးဟိုနည်းနည်းအဲဒီသတိထားပြီးတော့ဟိုနေရာမျိုးတော့ရှိကောင်းရှိနိုင်တယ်သို့တော်လည်းပဲတာမန်အပြည့်တော့သူတို့သွားလာလှုပ်စားလောက်ကန်စားတော့နေတာပဲဗျာနော်ဒီလိုမျိုးကျွန်တော်ကသတိထားမိတယ်နော်ရံကုန်မျိုးလည်းရံကုန်မျိုးပေါ့ဗျာနော်အဲ့လိုမျိုးတခြားမျိုးတွေရွာတွေလမ်းကျွန်တော်ဖြတ်သွားတဲ့မျိုးတွေရွာတွေအမှန်တမ်းပြောလို့ရှိရင်တော့ရန်ကုန်ပြည်လမ်းတစ်လျှောက်ပေါ့နော်အဲပြီးတော့ပြည်မျိုးပေါ့ဒီကျွန်တော်တို့ဒီဘက်ကရန်ကုန်ဒီဖအံပေါ့ရန်ကုန်မော်လမြိုင်ဒီဖအံလမ်းတစ်လျှောက်ပေါ့တထုံတို့စိုက်တို့ကဒီလိုမျိုးပေါ့ဒီလမ်းတစ်လျှောက်လည်းပြည်သူတွေကသူ့ဘာသူတွာလာလှုပ်စားအဲဒီလိုလောက်ကန်စားတောက်နေကြတာနော်ရခင်လိုဖြစ်နေဟိုရန်ကုန်ပြည်လမ်းဆိုလို့ရှင်တောက်ဆောက်ဆိုမျိုးရွာတယ်ဆိုလို့ရှင်အားပုံမှန်ပဲနော်ဆိုတော့ကျွန်တော်စဉ်းစားတယ်ဟိုဒါအတိုင်းပြာတော်တော်ပုံမှန်ပြန်ဖြစ်နေအဲ့တော့ဂိတ်တွေတော့ရှိတယ်ဗျာနော်ဒီမျိုးအဝင်တွေမျိုးအဝင်အထွက်တွေမှာတမျိုးတစ်ခိတ်လောက်တော့ရှိတယ်နော်အဲ့ဒီရန်ကုန်ပြည်လမ်းဆိုလို့ရှင်တမျိုးတစ်ခိတ်လောက်တော့ရှိတယ်အဲ့ဒီမှာသူကဟိုဒီအတူစားတော့ဘာခုံးလဲဟိုသူစူဂျူရန်နေလေအဲ့အမျိုးနဲ့ဒီလိုမျိုးကားကိုတောက်ဆောက်ဒီလိုမျိုးမောင်းဒီလိုပေါ့ဗျာဟို slow down ပေါ့ဗျာနော်ဒီလိုမျိုးအဲ့လို gate လေးတွေအဲ့ဒါလေးတွေချားတယ်ပေါ့ဖြည်းဖြည်းမောင်းတာပြီးလို့ရှိရင်ဆိုင်ကယ်တွေကရှင်းတုံးတာကျွန်တော်ကြည့်တယ်ဩအစားတော့တိုင်းပြည်အေဂျင်တဲ့အခါဟိုပုံမှန်ဖြစ်တဲ့အချိန်မှာတော့ဒါတွေမရှိဘူးမောင်းအခုကြတော့ဒီ PDF တွေရဒီလက်နဲ့သေဆောင်တဲ့လမ်းကြောင်းတွေဘာညာတွေပေါ့လောက်တဲ့ဒါတွေကိုစနေတရားစစ်ဆေးတဲ့ပုံစံမျိုးနဲ့တော့ဒါလေးတော့ရှိတယ်ရှိတော့ဒီနေရာရောက်လို့ရှိရင်အဲ့ဒီဂိတ်နေရာရောက်လို့ရှိရင်အဲဒီဆိုင်ကယ်သမားတွေစက်ပိန်သမားတွေရှင်းတွန်းရတယ်ရှင်းတွန်းဟောကျွန်တော်ကြည့်တယ်အကယ်၍သာ PDF တွေသာဒုက္ခမပေးရင်ဒါမျိုးပေါ့နော်ဒီဆိုင်ကသမားတွေလည်းမတွောရဘူးအဲ့တော့ဘာဖြစ်လဲဆိုတော့ဘုရားတို့အင်ဂျီတို့ PDF တို့ဆိုတာတတိုင်းပြည်လုံးဒုက္ခပေးတာပဲကျွန်တော်တင်းနေတတိုင်းပြည်လုံးမှာမျိုးတွေရွာတွေမှာအဲ့မျိုးတွေရှိလောက်တယ်ဗျဂိတ်တွေရှိပြီးတော့မှအဲ့ဒီနေရာရောက်စဉ်စဉ်တိုးနေရမဲ့တဘောရှိတယ်ဆိုတော့ဒါပြည်သူကိုတသက်နှိမ့်ဆက်နေတာပဲဗျအစိုးရနှိမ့်ဆက်တာမဟုတ်ဒါ तू ကတိုင်းပြည်လုံးလုံးရေးအတွက်တာဝန်ယူပြီးတော့ तू ကစစ်ဆေးရမဲ့တာဝန်ရှိတာဒါက PDF တွေရဲ့ဒီလက်နဲ့သေဆောင်ရဘာညာတော့လှုပ်ရှားရလမ်းကြောင်းကိုကျွန်တော်တို့ကအဲပိုက်စိတ်တိုင်းရှိဖို့အတွက်တာမြင်ထားတာဆိုတော့အဲ့ဒီ PDF သာမရှိရင်ဒါတွေမပြည်သူဒီနေရာရောက်ရင်ဆင်းတွန်းရတဲ့လူပြည်သူတွေဒုက္ခမရအောင်ပေါ့ဒါကိုပြောချင်တာဆိုတော့ခင်ဗျားတို့ဒီ NUG တို့ PDF တို့ကလည်းကျွန်တော်ကဒီနေရာနဲ့ပြောချင်တာအဲ့လိုစစ်စစ်ရေးဂိတ်လေးတွေနဲ့အဲ့လိုစစ်စစ်နေတာလွယ်ကြံတာတွေကတိုင်းပြပုံမှန်ပြန်ဖြစ်နေပြီပြန်ဖြစ်နေတော့ခင်ဗျားတို့သာတကယ်လည်းကြတော့အဲ PDF ဆိုတာမရှိတော့ဘူး NUG ဆိုတာလည်းအဲဘဝပြတ်သွားပြီဆိုရင်တော့ဒီ gate တွေလည်းရှိတော့မှာပေါ့တိုင်းကြီးပုံမှန်ပြန်ဖြစ်သွားတယ်ဆိုတော့ပြည်သူလည်းအဲ့ခါကျဒုက္ခမရတော့ဆင်းမတွန်းရတော့ဘူးဒီနေရာရောက်တာအဲ cycle ရက်ပြီးဆင်းတွန်းရတယ်မရှိတော့ဘူးဒီလိုမျိုးပြောချင်တာဆိုတော့ခင်ဗျားတို့ဒီ NUG တို့ PDF တို့ကလည်းပြည်သူတွေလည်းငဲစေချင်တယ်ငဲစေချင်တယ်ခင်ဗျားတို့ကြောင့်ဒီမှာလူတွေ cycle ဆင်းတွန်းရတာတွေတော့များနေတယ်ဗျာနော်အဲ့လိုမျိုးဖြစ်နေတယ်ဘာလို့လဲဆိုတော့ဒီလမ်းတစ်ဆောက်မှာအဲ့လိုမျိုးတွေ့ရဆိုတော့ဒီမျိုးတွေရွာတွေမှာအဲ့ဒီလိုနေရာအလွယ်ကြံတိုင်းနေရာတွေမှာပြည်သူတွေသွားလာလှုပ်ရှားနေတာဒါပုံမှန်ဖြစ်နေရန်ကုန်မြို့မှာဆိုလဲအဲဒီကားတွေလဲဟိုအဲ့လိုပေါ့ရခင်လိုပဲပိတ်သိမ့်နေတာပေါ့ဗျာဒီလိုမျိုးပြောရမှာဒါပေမဲ့ကိုကြတော့ကျွန်တော်ကြတော့နိုင်မသွားရဘူးလေအမှန်တမ်းပြောလို့ရှိရင်ဟိုကိုကိုတော့ဘာမှမဟုတ်ပါဘူးဒါပေမဲ့မမိတယ်ဗျလူတွေကလေနော်ဟိုသားပေါ့အဲမက်စတာထားတယ်မက်စတာပြီးတော့မှအဲဒီကိုကိုကိုနည်းနည်းတော့ပေါ့ပြန်ဟိုကြည့်လိုက်ရင်ချက်ချင်းမမှတ်မိတော့ဒါတချို့မှတ်မိတယ်ဗျနော်အဲ့တော့အပြင်ဒါပဲတိုက်တော့အပြင်မထွက်ပါဘူးကိုကိုသွားတဲ့အလုပ်အတွက်
အဲ့အဲ့ဒီအဲ့ဒါလေးပဲကိုတဲတဲ့နေရာနဲ့အဲ့ဒီနေရာနဲ့ဒီလိုဆိုတော့ဘယ်မှာဖဲဆွေးရုံဘရားတော့လိုက်မဖူးခဲ့ပါဘူးဆိုတော့မဖူးခဲ့ပါဘူးဆိုတော့မတွားရဲဘူးလေအဲ့ဒါမျိုးကိုကိုမလုံပြင်းနေစိတ်ကစိတ်ကအဲ့လိုမျိုးဖြစ်တယ်ဒါဟိုမထူးဆိုပြီးတော့ရောက်လက်စားနေတော့ဟိုသူအများနဲ့သူအများကြားမှာပါလေနော်အဲ့အဲ့လိုမျိုးရှိကတော့ပြခဲ့တာဗီတိုရီယာရှိုးဗီတိုရီယာရှိုးမှာကျွန်တော်ဒီစတန်3ချောင်းထည့်တာအဲ့တော့လွန်ခဲ့တဲ့6နှစ်လောက်ဆိုတော့နည်းနည်းကြပါပြီဒီဘက်ကိုဗစ်နဲ့နိုင်ငံရေးအပြောင်းလဲနဲ့ဥစ္စာဖြစ်တဲ့အခါကျတော့အဲ3နှစ်လောက်ရှိပြီပေါ့သွားမပြရရှိရတော့ကျွန်တော်ပုံမှန်တော့တယ်ပုံမှန်တော့နောက်တစ်ခုကကျွန်တော်အဲ့ဒီဟိုအမေရိကန်ကအဲ့ဒီကျွန်တော်ဟိုအကိုအဲ့ဆရာဝန်ကြီးကသူကျွန်တော်ဒီဆေးမှတ်တမ်းနေပေါ့လေနော်ဒီတောက်တဲ့ဆေးတွေပါအဲ့ဒါသူ့ကိုအဲဒီကနေကျွန်တော် Viber တို့ Messenger တို့နဲ့ဒီကနေပို့ပေးတာပို့ပေးပြီးတော့မှ तू ကအဲ तू ပြောအဲ့ဒီအကူက तू ဟိုဒီရင်ကောင်းအထုကူလာဒီကိုရင်းကလီစာတွေပေါ့နော် तू ကအဲ့လိုအထုကူလို့ပြောတယ်နော်ဆိုတော့ तू အဲသူကသူအဲ့မှာကျွန်တော်တောက်တဲ့ဆေးတွေကိုကြည့်ပြီးတော့သူကကျွန်တော်ဘာပြောလဲဆိုတော့အဲ brother ကိုကုရဲ့ဆရာဝန်ကဘယ်ရလဲတဲ့သူကအဲ့လိုမျိုးမေးတယ်ဗျာအဲ့ဒီအကူကအကူလည်းနားထောင်နေမှာပဲเนาะဆိုတော့အဲဟိုဘယ်ဂျီယန်ကဒေါက်တာပက်ဗလော့ဆိုတာအဲအဲ့ဟိုဟာတေးကြတယ်ကျွန်တော်ထင်တယ်သူအဲ့လိုမျိုးပြောဘာကြောင့်မြန်မာပြည်ဆရာဝန်မဟုတ်ဘာကြောင့် तू ကကျွန်တော်ပေးတဲ့ဆေးချက်ကိုကြည့်ပြီးတော့ဒါမြန်မာပြည်ဆရာဝန်တွေပေးတဲ့ဆေးချက်မဟုတ်ဒါနိုင်ငံခြားသားတွေပေးတဲ့ဆေးချက်ပါ तू ကကောင်းတယ်ပေါ့เนาะဒီဆေးချက်ကအဲ့လိုမျိုးနောက်အဲ့မှာ तू ကျွန်တော်တောက်ဖို့အဲ့ဒီသူဆေးပြန်ညှိုးမေးတာပေါ့လေเนาะဘယ်ကောင်ကအမှတော့ Clopiless ဆိုပဲအဲ तू ကအဲ့ဒါ Aspirin နဲ့အဲ့ဘယ်ဆေးကဘယ်လိုအာနိသင်ရှိတယ်ဆိုတာအဲ့လိုမျိုးပေါ့ကျွန်တော်ကတော့အဲ့လို तू ကအကျင် तू ပြောတဲ့အတိုင်းကျွန်တော်တောက်မှာအခုတော့ကျွန်တော်ကမထူးဆိုပြီးတော့တော့ပြတော့ဟိုဆရာဝန်ကြီးကမရှိတော့ကျွန်တော်တို့ဒီစတန်ထည့်ပြီးတဲ့အဲ့ဒီဆရာပက်ဒေါက်တာပက်ဘလော့ပေါ့နော် तू မရှိတော့ तू ကပြန်သွားရင်ပြန်သွားတော့ကျွန်တော်ကိုမြန်မာအထူးကူရင်းနဲ့ပဲပြတော့အချိန်နေတော့ကောင်းတော့အဲ့လိုပြတဲ့အချိန်မှာအဲ့လိုဆေးခန်းသွားတဲ့အဲ့လိုမျိုးဆေးရုံသွားတဲ့အချိန်မှာတော့လူတွေအဲ့မှာလည်းဆေးရုံမှာလည်းဒီလူတွေမှာအများကြီးပြည့်နေတာเนาะဟိုဥစားပေါ့ကျွန်တော်ကြည့်တယ်ဩညီမကြီးဟာပုံမှန်ဖြစ်နေပြီဗျာเนาะတကယ်တမ်းကြတော့လေเนาะအဲ့ဒီမှာအကောလုံးကတိတ်တိတ်တုံနေတာရှင်းရုံမှာလည်းတိတ်တိတ်တူတာအခုရောက်ခဲ့တဲ့နေရာကိုပြောတာပေါ့ခုနကတော့ဒီအဲဒီဟိုမီနီမတ်တွေပါလေလဲမရောက်ခဲ့ဘူးလေเนาะမရောက်ခဲ့တော့ဟိုအဲ့ဒီဒီမှာအချိန်နေဘယ်လိုရှိလဲမသိဘူးလမ်းပေါ်မှာတော့ကားတွေပိတ်နေတယ်အဲ့ squad အဲ့လေရှင်းရုံသွားတော့ရှင်းရုံမှာလည်းလူနာတွေတိုးဟိုပုံမှန်ဟိုကိုဟိုတော့ဆေးရုံတက်တဲ့အချိန်တွေတော့ပုံများသေးတယ်တကယ်တမ်းကျတော့အခုဆိုအများကြီးပဲလူနာဆေးကဒီဆေးရုံမှာလည်းပြရတဲ့လူတွေပေါ့နော်တော်တော်များတယ်ဆိုတော့ဒါပုံလူတွေပုံမှန်ပြန်ဖြစ်နေတယ်ဆိုတဲ့သဘောကိုကျွန်တော်မြင်စေချင်တာပဲနော်အဲ့တော့ဆေးကပြတော့လေကျွန်တော်ကဝမ်းသာစရာကောင်းတာအချိန်တွေကောင်းတယ်ဆိုတော့ကိုလည်းတော်တော်စိတ်အေးပါမတည်နိုင်သေးဘူးဗျာနော်ဟိုကျွန်တော်ပြောချင်တာ PDF တို့ပါတော့ခင်ဗျားသိစိတ်မပူပါနဲ့ခင်ဗျားတို့ကျွန်တော်နာတော့ဖောင်တိုင်းလုတ်ချင်တယ်တို့ပါတို့ဒီကောက်တတ်မယ်တို့ပါတို့မဟုတ်ကျွန်တော်ကျွန်တော်လည်းသိမှာပဲခင်ဗျားတို့တတ်မှတ်သိမှာမဟုတ်เนาะအခုတော့လောလောဆယ်တော့ကျမ်းမကြီးကအဲဒီမစိုးဘူးဆိုတော့နည်းနည်းတော့အသက်ဆီအောင်မဲ့ဆိုတဲ့သဘောတော့ရှိတာပါဗျာเนาะအဲ့လိုမျိုးတော့ရှိတယ်အဲ့တော့တိုင်းကြီးကပုံမှန်ဖြစ်နေပုံမှန်နှီးပါဖြစ်နေခုနကတော့စစ်စစ်ဂိတ်တွေရှိပြီးတော့မှအဲဒီလိုနေရာတွေမှာနည်းနည်းပါးပါဒီလုံုံရေးအတွက်ပေါ့လीเนาะဒါကလည်းပြည်သူတွေအတွက်ဆောင်ရွက်တာပါဒီလိုမျိုးအဲ့စစ်စေးတာလွဲရင်ကျွန်တော်တို့တိုင်းပြည်လုံးကတိုင်းပြည်လုံးဆိုတော့ဒီ PDF တွေဟိုစကိုင်းတိုင်းစုတချို့နေသားတွေတော့မပါဘူးဗျာနော်တိုင်းပြည်ရဲ့နေမြေအများစုကဟိုရခင်ပုံမှန်တိုင်းပြန်ဖြစ်နေစိတ်လေးတွေမှာနေတော့ဒီ PDF ကိုသတိထားနေတာတော့ရှိမှာပါဗျာနော်သို့တော်လည်း PDF တွေလည်းရခင်အလို့ဖောင်းတိုင်းမလုံးနိုင်တော့ပါဘူးသူတို့ကဖြည်းဖြည်းနဲ့အဲမျိုးကန်းနေပါရင်နော်ခုနကတော့ဒီရန်ကုန်မြို့ကဟိုဒီရွေးစီရဲ့ဒုညွန်ချုပ်ကိုပြစ်တက်လိုက်တဲ့အဖွဲ့လေဒီမှာခုနကတော့တစ်ချက်တွေးလိုက်တယ်မိပြီနော်မိပြီမိမှာပဲလေမိရင်တော့
သိတယ်နေပါလေကြာကောင်ကြာနိုင်တာပေါ့တကယ်တမ်းကျတော့လေရှင်းသွားတာပေါ့လေအဲ့လိုမျိုးကြာတပါးကြတော့ဆိုတော့ဒါအဲတိုင်းမျိုးအကျိုးဝါမပြုနိုင်တာပြည်သူတွေအတွက်အန်တရပေးမဲ့လူတွေဆိုတော့ဒါကတော့သူတို့ကျူးလွန်တဲ့ပြစ်မှုတွေလည်းအများကြီးပဲလေကျင်းညာတော့ဆိုတော့ဒါတွေကတော့ဟိုဆံကုန်မြေလေးတွေလို့ပြောရမှာပဲเนาะဒါမျိုးတွေရောအဲ့လိုမျိုးကတဖွဲ့ပြီးတဖွဲ့မီတဖွဲ့ပြီးတဖွဲ့မီတဖြည်းဖြည်းနဲ့တော့အဲဟိုရှင်းသွားမှာပေါ့เนาะရှင်းသွားမှာပေါ့အဲ့တော့ဒါတွေကိုကြည့်ပြီးတော့ NUG နဲ့ဒီတော်လရဲ့အားသူအပေါင်းပါတွေဟိုကတော့လော်ဘီတွေပေါ့နိုင်ငံရေးသုံးသပ်နေတယ်ဒီဒီပြည်သူတွေကိုလူငယ်တွေကိုတိုင်းပြည်ပြတ်အောင်လူငယ်တွေသေးချေအောင်ညှောက်ညှောက်နေတယ်ပြင်းနေတယ်မိထိုးနေတယ်အဲဒီလိုမျိုးပေါ့မိုင်းတိုင်းနေတယ်ဒီ motivate လောက်တာပေါ့လေနော်ဟိုလှုပ်ဆော်နေတယ်အဲတက်ကြွအောင်လူငယ်တွေစိတ်တက်မကြအောင်ဒီလိုလူတွေဒါအဲ့ဒါတွေကြည့်ပြီးတော့မှဒီတော်တော်သူတို့ကသူရဲ့တော်လန်ရေးပေါ့လေနော်တော်လန်ရေးဆိုတဲ့အကြီးကကြဆော်တော့မှာဆိုသူတို့ကသိနေတာဒီ NUG အဖွဲ့ရောခုနတော့ကဒီအဲ့ဒီဘက်ကနေပြီးတော့မှဒီတော်လန်ရေးကိုမိစဓာတ်စီလောင်းနေတဲ့နိုင်ငံရေးသုံးသပ်သူတွေအားလုံးပေါ့ဗျာနော်အဲသူတို့ကတော်တော်ထိတ်လန့်နေကြတာနော်တော်လန်ရေးရဲ့ကြဆော်ငန်းကသူတို့တော်လန်ရေးရဲ့ကြဆော်ငန်းသူတို့မြင်နေအဲ့လိုဖြစ်တယ်နောက်တစ်ခုကပြည်သူတွေကလည်းသဘောပေါက်လာပြီလေနော်ပြည်သူတွေကလည်းသဘောပေါက်လာပြီဘာမှဒါဘာမှလည်းအကျိုးမရှိဘူးအောင်မြင်ဖို့လည်းမရှိဘူးအဲတော့ NLD လက်သစုပ်စာတချို့သောအာဏာယူတွေပေါ့လေနော်ဒီအဲသူတို့အာဏာပြန်ရဖို့ငါတို့အသက်တွေကိုအဲချနေနေတယ်ငါတို့တစားကံလုပ်နေတယ်ငါတို့ပြည်သူတွေကိုဒုက္ခရောက်အောင်လုပ်ပြီးတော့မှဘာကြောင့်လုပ်နေလဲအဲသူတို့အာဏာပြန်ရခြင်းလို့ဒီလိုမျိုးပြည်သူတွေမြင်လာပြီဟုတ်လားတိုင်းပြည်ကောင်းစားဖို့လားဒါအကြောင်းပြချက်ပဲဒီမိုကရေစီရဖို့လားဒါအလကားအကြောင်းပြချက်ပဲလူအခွင့်အရေးလားအလကားအကြောင်းပြချက်ပဲအဓိကကဘာလဲသူတို့လက်တဆုပ်စာဒီနိုင်ငံရေးခုနတော့အစွန်ရောက်ခေါ်မလားအာဏာယူရခေါ်မလားသူတို့မှအာဏာယူတာလေဒီအာဏာပြန်လိုချင်တာပြန်လိုချင်တဲ့အခါကျတော့ပြည်သူတွေဒုက္ခရောက်မှာလဲအဲကြောင်မေမန်တီးရနဲ့မစာနာတော့ဘူးချနေမသေးသေးပြင်ငါတို့အာနာပြန်ရပြီးရောဆိုတာဒီ NUG တို့ LD တချို့သောပုံကိုတွေကဒီလိုမျိုးဖြစ်တယ်ခုနတော့ကဟိုနိုင်ငံရေးသုံးသပ်သူတို့ဘာလို့ဆိုတာလဲသူတို့ကလည်းဆယ်လီဖြစ်ချင်တာအဲ့ဒီ NUG ပြည်သူတွေကိုအဲ့လိုမြောက်ပေးအဲပြည်သူတွေထဲမှာလည်းဒီလိုမျိုးတွေပေါ့ဗျာအကြောင်းသေးမျိုးရှိတဲ့ကကြတော့အဒါတွေကိုအဟုတ်ကြီးမှတ်ပြီးတော့မှအဲဆရာအဲ့လိုမျိုးတွေသူတို့စဖြစ်နေတော့သူတို့မှလည်းအဲ့လိုမျိုးတွေပြောရတာပေါ့နော်ဒီတော်လရဲ့ကြဆုံမှဆိုလို့သူတို့တော်လရဲ့ကြဆုံသူတို့ပြောသမျှခွေးဖြစ်သူတို့ခွေးဖြစ်ပြီလေသူတို့ပါစားခွေးပါစားဖြစ်ပြီငါတို့ပြောခဲ့တာလေအလကားပေါက်ခရရတယ်တကူကလည်းမမှန်တကူကလည်းဖြစ်မလာဆိုအဲ့မှာသူတို့အဲ့ခါကျမှခွေးဖြစ်မှာတကယ်ကခွေးဖြစ်တာဟိုကျွန်တော်တို့အဲ့ဒီဟိုငငယ်ရကျောင်းတက်တော့ဆရာကြီးတယောက်ရှိတယ်ကျောင်းဆရာကြီးပြောခွေးနဲ့နိုင်ရင်မကောင်းခွေးကပြတ်သက်စားရှိတယ်။နော်ခွေးဆိုတဲ့တရားဟာတစ္ဆာရှိတယ်။သူ့သခင်ပေါ်မှာတစ္ဆာရှိတယ်။နော်။အဲ့တော့ခွေးနဲ့နိုင်လို့မပေါဘူးတဲ့။နော်ဒီခုနကတော့နွားနဲ့နိုင်မှာနွားဖြစ်မှာအဲ့ဒီ NUG တို့အဲ့ဒီနိုင်ငံရေးသုံးသပ်သူတွေကအဲ့ဒီခါကျမှနွားဖြစ်မှာသူတို့တော်လိုင်းကြီးကြဆုံတဲ့ခါကျရင်သူတို့ကပြောသမျှပေါက်ကြရတယ်ဆိုတော့အဲ့ဒီမှာသူတို့ကအဲဒီအဲ့ဒီမှာသူတို့သိခါကြတယ်နော်။အဲ့ဒါကြောင့်မို့သူတို့တော်တော်စိုးရိမ်နေတယ်ပါကြလို့ဆိုတော့သူရဲ့နိုင်ငံရေးအဲဒီအခုတလောပေါ့လေနော်ဒီနှစ်သစ်ပေါ့တကြံပြီးတဲ့နောက်ပိုင်းတရုတ်နိုင်ငံကတာဝန်ရှိတဲ့လူတွေဒီမြန်မာပြည်လာပြီးတော့ဟိုလူနဲ့တွေ့ဒီလူနဲ့တွေ့အဲ့ဒီမှာသူတို့အထိတ်တလန့်တွေဖြစ်တာအကြီးကျယ်ပဲပါကြသူတို့ရဲ့အင်တာဗျူးတွေသူတို့ပြောနေတဲ့ဆွေးနွေးတဲ့အကြောင်းတွေစဉ်းစားရင်ဒီကနေမထွက်ဘူးအဲဒါတွေကိုခြုံငုံပြီးတော့မှအဖြစ်ထောက်ရင်တခုပဲရှိတယ် NUG နဲ့ဒီတော်လိုင်းအင်အားစုတွေခုနကတော့တော်လည်းဟိုမိထိုးနေတဲ့ဒီလော်ဘီတွေနိုင်ငံရေးသုံးသပ်သူတွေပညာရှင်တွေသူတို့ကိုသူတို့ဒီလိုမျိုးပြောနေတဲ့လူတွေဟာအထိတ်တလန့်ဖြစ်နေသူတို့ရဲ့တော်လည်းအဲဆိုတဲ့ခေါင်းစဉ်ကြီးကသူတို့လှုပ်ဆောင်နေတာကြီးကသူတို့ညီးမွေးနေတဲ့မိဘုံကြီးကမကြခင်ငြိမ်းတော့မယ်ဆိုတာသူတို့ကအဲသဘောပေါက်နေပြီသူတို့ပြောတာတွေမအောင်မြင်ဘူးအဲသူတို့ရဲ့ပါးစပ်ကဖင်ဖြစ်ပြီအဲဒီခါကျရင်အဲ့ဒါကိုသူတို့ထိတ်လန့်နေရတယ်နော်အဲ့ဒါကတော့ဒါကျွန်တော်အနေနဲ့ဒီသူတို့ရဲ့အင်တာဗျူးတွေကိုကြည့်ပြီးတော့မှတခုပြီးတော့ရတဲ့အဖြစ်ပေါ့
သူတို့တော်လိုက်ရင်ကြဆုံမဲ့ဆိုသူတို့ကိုယ်တိုင်တည်နေပြီသူတို့ကိုယ်တိုင်ထိတ်လန့်နေကြပြီနော်အဲ့တော့ဘလို့ဖြစ်ပြည်သူများလည်းအဲဒုက္ခတွေကင်းဝေးတော့မှာပါနော်တကယ်လို့ဆိုတိုင်းပြည်ကတော်တော်လေးကိုပုံမှန်နှီးရပြန်ဖြစ်လာပါပြီနော်အကုန်စင်းလုံးနေပါကြည့်မြင်တာတော့ရှိတာပါဗျာနော်ဒါကတော့အကြောင်းတရားတွေအများကြီးရှိတယ်အဲ့ဒါတွေပြောရဲတော်ဝဲတစ်ခုနဲ့တရက်နဲ့ရက်ပြောမှတ်တော့ရှိတယ်အားလုံးအေးချမ်းကြပါစေဘေးကင်းကြပါစေနော်ကျွန်တော်ရဲ့ဒီအခုဒီ page ကနေပြောတာတော့ကျွန်တော်ရဲ့ညီကိုမောင်နှမတွေနေတာပေါ့လေနော်ကြည့်တယ် live ကိုတိုက်ရိုက်ကြည့်နိုင်တဲ့အဲသူတွေနေတာပေါ့သို့တော်လည်းပဲဒီလိုပဲ share ပေးရင်းနဲ့ကျွန်တော်တို့ရဲ့ညီကိုမောင်နှမပြည်သူတွေကြားထဲကိုရောက်သွားမှာပါနော်အားလုံးအေးချမ်းကြပါစေဘေးကင်းကြပါစေနော်ကျွန်တော်နိုင်ငံသူနိုင်ငံသားများကျွန်တော်တို့ကြုံတွေ့နေရတဲ့စိုးရိမ်တောကတွေအလင်းမြန်အဲပြေပျောက်ကြပါစေနော်ယေရှုတင်ပါ